Jano, Dini Dwe Hata Witu Ruli de Poko, Papa Jamare, Di Witu Ruligo Yita Tadugaro, Sealji Umantime Pipare, Witu Ruligo Pakwin Piwayan, Sealji Umantine, Tasaya Mitazu Wimyago, Jano Diniaga Ni Pirobe, Lili Sasane Quintana Barekmia, Jano Yuju Chanego, Apeji Shunijado, Pire Pipama Chetomiane do, Yama Pizu Pizamia Alo, Baking Jama Jawa Zibia. Yerobo, Uncle Oyami. မောင်ပြင်းတရံရောခါတာဝတိအမိရှိသည့်တခုသောရွာငယ်တွင်တဆောင်သောတဲဘုံ၌တယောက်သောမောင်ပြင်းသည်ဂိမ်းအောင်လျက်ရှိလေတတ်မောင်ပြင်းဟူသောအမိသည်အနွတ်တအမိဖြစ်သည်အဘဲကြောင့်ဆိုသောမောင်ပြင်းသည်အလွန်ပြင်းဤသောကြောင့်သည်မကြသေးမီကတနာရှင်ကြီးများဟုသခင်တို့သမုတ်အပ်သော တို့မိဘနှစ်ပါးကွယ်လွန်နေစာရောက်တော့အခါမောင်ပြင်းတတလုံးစားမကုန်နိုင်သည်ငါအေခမျှသောစပါးလေတခွဲ့ကြံ့ရစ်ခဲ့လေ၏မောင်ပြင်းသည်ထိုကျဲပြန့်လာစွာသောစပါးလေကိုချစ်သီးလက်တွင်ရောင်းလိုက်ပြီးသောရသမျှသောအတပြာကိုတချို့ဖဲရိုက်တချို့ကိုအရွယ်တောက်တချို့ကိုဘိန်းရှူလိုက်ရာမကြာမီအတပြာပြက်၍ငတ်မတက်ဖြစ်သွားလေသည် မောင်ပြင်းသည်ဒုဗမာဖြစ်ပါသည်ဒုဗမာတို့သည်အတိတ်ဒုက္ခရောက်လက်သောအာကိုရာကိုမရမကရှာတဲ့စမြဲသည်ထို့ကြောင့်မောင်ပြင်းသည်သူ၏အာကိုရာဘိုးဘိုးအောင်ကိုတတိယမိလေ၏သူသည်သူ့အာကဲမမိသူဘိုးဘိုးအောင်ထံသို့တဝင်လွှာဆက်တာရန်ဆိုင်ပြင်းလေသည်ဘိုးဘိုးခမညာ ဘိုးဒီဒုဗမာပေါင်းတို့၏အာကိုအားထားရာကြီးဖြစ်ပါသည်တာဝတိရွာတစ်ခုဝဲအတိတ်ဒုက္ခရောက်ခါအဟာရပြက်၍ငတ်နေသောဒုဗမာတယောက်ဖြစ်သူမောင်ပြင်းကိုလည်းဘိုးဘိုးကဲမလိမ့်မည်ဟုအထုမျှော်လင့်မိပါသည်တို့အတွက်ယခုစာရလင်ရာချင်းကျွန်တော်ထံသို့ငွေ30လောက်စာရိုက်မှမန်နီအော်ရာနှင့်အမြန်ဆုံးပို့လိုက်ပါရန်အကြောင်းဘိုးဘိုးနှင့်တကွဆက်ကြမင်းကလေးပါ ကျမ်းမာ၍မြမပြီတို့အမြန်ဆုံးပြန်လာစေရန်ဆုတောင်းပါသည်ခမညာ။မောင်ပြင်းတာဝတ်တိရွာတာယာဝရီခရန်။တဝင်လွာကိုဘိုးဘိုးအောင်ဝိဇ္ဇာပွဲရဟိမွေနာတောင်တန်းဟုလိပ်စာတက်ခါစာထိုက်ကထဲ့လိုက်လေ။ထို့သောထူးဆန်းထွေပြားစွာလိပ်စာတက်ထားသည့်စာအိတ်သည်စာလိုက်ဖို့လက်ထဲမှမြို့ဝိုင်မောင်ပြုံးချိုလက်ထဲသို့ တဆင်းလေသည်သူတထူးကိုအထူးတနာရသောမောင်ပြုံးချိုသည်မောင်ပြင်းဤစာကိုဖတ်ပြီးသည်ဤအချမဲ့၌အထူးစိတ်မချမ်းမသာဖြစ်မိလေ၏ငါဤပိုင်တဲ့အတွင်းဝယ်ဤကဲ့သို့ငတ်နေသောသူများရှေ့ရပါမည်လို့ဟုအကြီးအကျယ်ယူကြုံးမရဖြစ်မိလေ၏အဟာရပြက်၍ငတ်သေးမီစဲစဲမောင်ပြင်းအားကဲ့တင်ရန်မိမိတာဝန်ပေတကားဟုရှေ့မင်းကောင်းမင်းမြတ်တို့၏ထုံးကိုလည်း နှလုံးသွင်းမိလေသတည်းမောင်ပြုံးချိုသည်ရေတကြီးနှင့်တာဝတိရွာတကြီးအိမ်သို့ရောက်ရှိလာလေ၏တကြီးမင်းရဲ့ရွာမဲထမင်းငတ်နေတဲ့မောင်ပြင်းဆိုတဲ့လူများရှိသလားရှိပါတယ်ဖေဟာကြောက်ကိုဘာဖြစ်လို့အစကစီးရင်မခံသလဲဟာငတ်တာကသူပြင်းလို့ငတ်တာပဲအလုတ်လည်းမလုတ်ဘူးရှိတဲ့ပစ္စည်းလေးတော့အကုန်လုံးဖဲရိုက်ရက်တော့ဘိတ်ရှူလုတ်ပစ်တယ်။ ဟိုးတကြီးမင်းဒီလိုမပြောပါနဲ့ဒီလိုပြောတာဟုတ်နှစ်ပေါင်းတရာလောက်ကတကြီးတွေပြောတဲ့စကားပါအခုက48ခုနှစ်တကြီးကဒီလိုပြောရင်အာကြီးရုပ်ဆိုးပါတယ်ရွာသူရွာသားတွေကိုကိုသားသမီးအရင်လိုသဘောထားပါမှန်ပါဖေဟာတကြီးမင်းကအောက်သက်တဲ့နဲ့ဝန်ခံလေဤမောင်ပြင်းပဲမလဲကျုပ်တို့တော့ကြည့်မယ်တကြီးမင်းဒီမောင်ပြုံးချုံနောက်ကကောက်ကောက်ပေါင်း လိုက်သွားလေ၏ဒီတဲပါဖေဟာတကြီးမင်းကညွန်ပြလေရာမောင်ပြုံးချိုသည်တဲအတွင်းသို့
when twali yi. Mong bien di okay go gong ga, piazo bodrin queen ili yi. Eh? The jimmy, te nya nivela, taming alo te yare, so ye, yaza win yaina we. The jimmy di anadwin tanga, chachin pian tali yi. Mate dewa wu pia, bemisaya de lu myoni dawa. Mong bien, the jimmy ga kolai yi. Kamya, Mount Pienga, Pio Pianzo, two e. You by men lare. The G menga solido, Mount Pien the Queenie Yama Nientazo, Tayui, Jongli, Tiny Lee. Eh, Menga needed Jalu la Gira, quay. Men paisare, jare. A ye let out a temaye. Now Dilo Malone, no. Gongoni, Yau Ja Sura, a lolo yare, quay tila. Dobama pigi mitagin lolato me. Men lo lure chi, so ye, makapula, quet. Yo yong, we just say menton mo. Mount Pion Choga, Mount Pien ah, the say them we suckle the chuckle lampy lay ya. Mount Pien di, don't ye do let pin, lan you lightly ee. Mount Pion Chole the jimmy ah, mimi you are dam ya po, yen we da kedu, nita da pian pu yan, o wa da big e bile, mimi go mimi do dea with than around menji who tema ka. ပြန်လာခဲ့လေတည်းနောင်ငားရဲ့ကြာတော့အခါဘိုးဘိုးအောင်တို့လိပ်စာတက်ထားသောစာတစောင်းမောင်ပြုံးချိုလက်သို့တက်ဆင်းကြရောက်လာပြန်လေဤမောင်ပြုံးချိုသည်ရေကြီးနှင့်ဖက်လိုက်ရာဖက်ရင်ဖက်ရင်သူဤပြုံးရှင်နေသောမျက်နှာထားပေါ်တွင်နှစ်ဖူးရည်ကြီးများတွန့်လာကမျက်မှောင်ကြီးကျုပ်သွားသည်မောင်ပြင်းဤစာကဤတို့တီကျေးဇူးရှင်ဘိုးဘိုးခမညာ ငွေပို့လင်ကျွန်တော်ထံသို့တိုက်ရိုက်ပို့စီလိုပါသည်အရင်ကပို့ဖို့ထံမှတဆင့်ငွေ30ပို့လိုက်ရာကျွန်တော်ကတဆယ်သာရရှိပါသည်မြို့ပိုင်နှင့်တကြီးက20ဖြတ်ယူလိုက်ပါသည်မောင်ပြင်းတာဝတ်တိရွာတာယာဝရီခရိုင်မန်းတင်တာယာမဂဇင်းအတွက်တက်အမှတ်3 1965နှစ်2003မှာဖော်ပြပြီးဖြစ်ပါသည်